အားလုံးမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေးလမ်းစဉ်ကတော့ G6 သင်ရုပ်အခန်း6ရဲ့ Lesson-5 ပဲဖြစ်ပါတယ်ဆရာတို့ပုဒ်စာနံပါတ်2ရဲ့နံပါတ်ကာကြီးကိုဆက်လက်လေ့လာလိုက်ရအောင်ပါနံပါတ်ကာကြီးမှာ 3 days minus 5 equal to 13လို့ပေးထားပါတယ် minus 5ညီမျှခြင်းတစ်ဘက်ကိုရောက်ရင် plus 5ပါ 3 days equal to 18ပဲဖြစ်ပါတယ်လိုချင်တာဒီ x တန်ဖိုးပါ x equal to 10ပဲဖြစ်ပါတယ်အဖြေကိုခြေကိုက်ပြပေးရမှာပဲဖြစ်ပါတယ်ထို့ကြောင့် x equal 10ဖြစ်လျင်လက်ဝဲဘက်တန်ဖိုးရှာပါမယ်3 days minus 5ပါ 3 into ပါ x ကိုတွေ့ရင်စစ်စားသွင်းပါမယ် minus 5ပါ18 minus 5ပဲဖြစ်ပါတယ်ရရှိလာသောတန်ဖိုးသည်13ပဲဖြစ်ပါတယ်ဆရာတို့လက်ရာဘက်တန်ဖိုးနှင့်တူညီမှုရှိပါတယ်ထို့ကြောင့်ရရှိလာသော x တန်ဖိုးသည်ပေးထားသောညီမျှခြင်းကိုပြည်လည်စေပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေးလမ်းစဉ်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ